Hello အားလုံးပဲမင်္ဂလာပါကျွန်တော် Angry Gorilla ပါ Music Producer နဲ့ပို့ဆောင်ယူ Engineer ပါဆိုတော့ဒီနေ့ video ကဟိုအမှန်တမ်းပြောရင်ကျွန်တော်အကြောင်းကျွန်တော်ပြောရတဲ့ video ပေါ့နော်ဆိုတော့ငငယ်တုန်းကဘာဖြစ်ချင်လဲဆိုလို့ရှင်ကျွန်တော်စစ်သားပဲဖြစ်ချင်တာစစ်သားတော့မှ Unit မဟုတ်ကွာအဲ့လိုအဲ့ဒီတုန်းကဟို Special Unit ပေါ့လေဆိုတော့အဲ့လို Commando အဲ့လိုပုံစံမျိုးအထီးကိုဖြစ်ချင်တာဒါပေမဲ့အဲ့ဒီမှာဒီအလုပ်တွေကိုဘယ်လိုစပြီးတော့စိတ်ဝင်စားပါလဲဆိုတော့ဟွာလောက်ကဖြစ်မယ်အဲ့သူငယ်တန်းတန်းဝင်းကျင်လောက်မှာဖြစ်လိမ့်မယ် CDF fan လောက်နှစ်နှစ်လားသုံးနှစ်ပြည်လားမသိဘူးကွာအဲ့ဒီမှာဟိုဟိုဘော physical အခွေလေးပေါ့ဖေကအဲ့ဒီအခွေကိုဝယ်လာတယ်ဝယ်လာတဲ့အချိန်မှာဟိုမှတ်မှတ်ရရပေါ့နော်ဘာသချင်းတွေပါလာလဲဆိုတော့အဲ့ကိုကြားပေါ့ပေါ့သူ့ရဲ့အဲ့ဟိုစိတ်တို့ရဲ့အလိုင်းတို့ဘာတော့အဲ့မှာသချင်းတွေအများကြီးပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာမှသွားပြီးတော့ဒီလောက်ကိုစိတ်ဝင်စားသွားနိုင်တဲ့အကြောင်းတစ်ခုကဘာလဲဆိုတော့အဲ့ကိုမျိုးကြော်မြိုင်နဲ့အန်တီချိုပြုံးနေပေါ့နော်အဲ့အလားကပါမျိုးသူတို့အဲ့ remix ပြန်လုပ်ထားတဲ့ဟာပေါ့ဆိုတော့ပထမအဆုံးဟိုစပြီးတော့စိတ်ဝင်စားပါတယ် DJ DJ ring bind ကိုအရင်စိတ်ဝင်စားပါတယ်လို့ပြောလို့ရပါဆိုတော့အဲ့ဒီတော့အဲ့ဒီတချင်းရဲ့ video အဲ့ဒီဘာဘော video လေးကိုကြည့်လိုက်တဲ့ချိန်မှာဟိုသူဘာလုပ်နေတယ်လို့ကျွန်တော်မသိဘူးအော်ဒီအဝိုင်းနှစ်ဝိုင်းကိုလှည့်နေအောင်နဲ့အတန်တွေထွက်နေရလားတချင်းတွေထွက်နေရလားဆိုပြီးတော့အဲ့ဒါကိုအရင်သိချင်သွားတယ်အဲ့ဒါပြီးတော့နှစ်နည်းနည်းလောက်တော့ကြာမယ်ထင်တယ်တနှစ်တနှစ်ခွဲဝင်းကျင်လောက်အကြာမှာကျွန်တော်တို့ကြံတွင်းမှာအဲ့ကိုသားစုတို့ဟိုပါဗောရောသမားမှွေပေါ့အဲ့ရောသမားမှွေရဲ့ဟိုဗာလေအဲ့ခွေတွေကစိုင်းကြိုက်တဲ့မောင်အဲ့စိုင်းကြိုက်တဲ့မောင်လည်းနော်စိုင်းတန်ကိုမြင်ရကြာရယုံနေတယ်လို့အဲ့လိုနောက်မှာသူ scratch တွေပွတ်ကွတ်ကွတ်ပွတ်ကွတ်ဆိုအဲ့အဲ့ scratch တွေနားထောင်မှုအချိန်မှာဩအဲ့ဆိုရင်ဒီဟာတွေရောဘယ်လိုလုပ်တာလဲမသိဘူးဆိုတော့ကျွန်တော်အဲ့မှာ production ဘိုင်းကိုတော့ user production လုပ်တယ်လို့တော့လည်းမသိသေးဘူးပေါ့ကွာအဲ့တုန်းကတော့ကလေးလေးကလေးဆိုတော့အဲ့အိမ်မှာစားပြီးတော့စိတ်ဝင်စားသွားတယ်စိတ်ဝင်စားသွားပြီးတော့ဒီလိုပဲဂျာအမမင်းမပြပြောက်ပဲဟိုဘာမှတိတ်ပြီးတော့ဟိုငါကြီးလာရင်ဘာဖြစ်ချင်တယ်လို့ဟိုဘာလုပ်ချင်တယ်လို့ဆိုတော့ကိစ္စမျိုးမရှိဘူးမရှိဘဲနဲ့အဲ့ဒီစေရန်ကြော်ကြော်လောက်မှမှာစားပြီးတော့ပြန်ပြီးတော့အဲ့ယောဂါပြန်ထားတယ်ဘာလို့ဆိုတော့အဲ့ဒီအချိန်မှာကဟိုအင်တာနက်ကလည်းအင်တာနက်ဆိုင်တွေကနည်းနည်းဟိုဈေးနည်းနည်းပေါ်ပါပါနဲ့ရနေပြီပါဆိုလိုတာဟိုမှာကိုမုံမုံနဲ့နိုင်ဝက်45မိနစ်လောက်ကတော့ AC သွားထိုင်ကြည့်လို့ရတယ်အနေနဲ့ဖြစ်သွားအဲ့ကြတော့မှကျွန်တော်အဲ့ငငယ်တော့နားထောင်ရတဲ့ရှင်တွေပြန်လိုက်ရှာတယ် YouTube ပေါ်ကနေပြန်လိုက်ရှာရင်းနဲ့မှအဲ့မှာကျွန်တော် DJ Ring ကိုစပြီးတော့တွေ့ပါတယ်တွေ့သွားတော့အဲ့အချိန်မှာစတွေ့တော့ဆိုလို့ရှိရင်ဩဒီအဝိုင်းကိုလှည့်နေုံနဲ့အံထွက်နေတာပဲလို့ထင်ခဲ့ရပြီးတော့မှအဲ့ video ရနေပြီလို့ပြောလို့ဆက်ဆက်ပြီးတော့ကြည့်ရင်ကြည့်ရင်နဲ့ကျွန်တော်ဒီအဲ့ music production မှာကျွန်တော်စိတ်ဝင်စားလာတယ်စိတ်ဝင်စားလာပြီးတော့ဆိုကျွန်တော်ဒီ producer ဒီ music producer ဆိုတဲ့ career ကိုကျွန်တော်ရွေးပြစ်သွားတယ်ပေါ့ရွေးပြစ်သွားပြီးတော့အခုလက်ရှိမှာဆိုလို့ရှိရင်ဖြည်းဖြည်းချင်းနဲ့ကျွန်တော်ဘာကိုပို့ပြီးသဘောချလဲဆိုတော့ကျွန်တော်ဟိုအချင်းဆိုဖို့အတွက်တီးရတာတဲ့ဒီရုပ်ရှင်တွေတို့ဒီကတ်တွန်းကားတွေတို့နောက်ကော်မရှယ်ဒီဒီ TV ကော်မရှယ်လေးတွေအတွက် TV ရလေးကိုကျွန်တော်ပို့ပြီးတော့သဘောကျလာဘာလို့ဆိုတော့ဟိုအဲ့ဒါလေးတွေကွာအဲ့လိုရုပ်ဒီရုပ်ကက်ကလေးတွေကြည့်လိုက်ကိုတီးလိုက်မကြိုက်သေးဘူးဆိုရင်နောက်တစ်ခါပြန်ပြန်လိုက်ပြန်တီးလိုက်ပြီးတော့ဟိုအဲ့ဒီ music ကြီးပဲတီးရမှာပဲနောက်ကနေ sound effect တွေလိုက်ထည့်လိုက်မဲ့ထင်တာလေးထည့်ဆိုတော့ကျွန်တော်အဲ့ဒီလိုနဲ့ပဲဒီအလုပ်ကိုကျွန်တော်ပို့ပြီးတော့တော်တော်လေးသဘောကျလာပြီပေါ့သဘောကျလာပြီဆိုတော့စားခဲ့တော့ကစားလုတ်ခဲ့တာက2016အကုန်စားပါ2019ဆိုတော့အခု2023ဆိုတော့တူတူ6နှစ်ဝင်းကျင်လောက်တော့ရောက်နေပြီပေါ့ဆိုတော့ဒီ6နှစ်ဝင်းကျင်မှာဆိုလို့ရှိရင်ကျွန်တော်အဲ့ရုပ်ရှင်တွေလည်းအများကြီးလုတ်ခဲ့ပြီးပြီဒီ commercial TV commercial လေးတွေကျွန်တော်အများကြီးတီးခဲ့ပြီးပါပြီဒါပေမဲ့အဲ့ဒီထဲမှာကျွန်တော်လို့အားရဆုံးနဲ့ဟိုအကြိုက်ဆုံးဆိုလို့ရှိရင်ကျွန်တော်အဲ့နောက်ဆုံး COVID ကာလတော့ကျွန်တော်အဲ့လုတ်တဲ့at home ဆိုရာအတွက်အဲ့ title လေးကျွန်တော်ဒီပစ်ခဲ့တာကိုကျွန်တော်တော်တော်သဘောကျတယ်နောက်တစ်ခုကလွန်ခဲ့တဲ့လပိုင်းလောက်ကမှလုပ်ခဲ့တဲ့အဲ့ဒီဟိုပါ hand sanitizer commercial လေးတခုအဲ့ဟာဒီပစ်ခဲ့တာကိုကျွန်တော်သဘောကျတယ်ရင်တော့လုပ်ခဲ့တဲ့drama series တွေထဲမှာဆိုလို့ရှိရင်တော်တော်ကြိုက်ခဲ့တာဆိုလို့ရှိရင်အဲ့မျိုးလုံးမအလွမ်းနှခမ်းမမာနာတို့နောက်ကျွန်တော်မနီယာဖြစ်တီတို့ပြင်ရှိပါသေးရသမောအလင်ကာတို့အဲ့ကားလေးဆိုလို့ရှိရင်ကျွန်တော်တကယ်လုပ်ခဲ့တဲ့အချိန်မှာလည်းဟိုအများကြီးအာရုံစိုက်ပြီးတော့လုပ်ဖြစ်တယ်ပြီးတော့ကိုကိုယ်တိုင်လည်းဟို
ကိုပြန်ကြည့်ရတဲ့အချိန်မှာလည်းဒီကို engineer အနေနဲ့အလုပ်လုပ်ထားတဲ့ကာအဲ့ဒါကို audience အနေနဲ့ပြန်ရောက်ကိုကိုရန်လည်းတော်တော်လေးကြိုက်ခဲ့ရပေါ့အဲ့တော့ငယ်ငယ်တုန်းကတော့ဒီအလုပ်ကိုစိတ်ဝင်စားတယ်ဆိုတော့မသိကြဘူးဒါပေမဲ့အခုဒီဒီအလုပ်ကိုတကယ်လုပ်နေချိန်မှာကျွန်တော်တော်တော်ပြောတယ်ဒါပေမဲ့ဒီ music producer live ဆိုတဲ့အခါကိုမရွေးခင်တော့ပါဆိုကျွန်တော်ဘာဖြစ်ချင်ခဲ့လဲဆိုတော့ဘယ်လို radio presenter ပေါ့အဲ့လိုမျိုးနေရာကိုကျွန်တော်နည်းနည်းတော့စိတ်ဝင်စားခဲ့ဘူးတယ်ဒါပေမဲ့ဟိုသူတို့လိုမျိုးကျွန်တော်စကားမပြောနိုင်ဘူးပေါ့ပြောနိုင်စားတည်မှာထားပါတော့ဥပမာပေါ့လေဆိုအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာလေးကတော့ကျွန်တော်ထားပါဒါအဲ့လိုမဟုတ်လို့ရှင်တယ်ဟိုမှာအားလုံးပဲမင်္ဂလာပါဒီနေ့အခုတင်ဆက်ပေးနေတာကတော့ bla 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 ဖြစ်ပါတယ်အခုနားထောင်နေတာကတော့ Bay FM ပါဆိုတော့ကျွန်တော်အဲ့လိုမျိုးဟိုသူတို့ပြောတဲ့လေလေသိမ်းမျိုးနဲ့အဲ့လိုလူစိတ်ဝင်စားအောင်ကျွန်တော်မပြောနိုင်ဘူးကွာနောက်တစ်ခုကဟိုအဲ့ဟာနဲ့ကျွန်တော်ကံမပါလာဘူးလို့ပဲပြောရမယ်ပေါ့နော်ဘာလို့ဆိုတော့အပေါင်းသိနေတယ်မှာဆိုလို့ရှိရင်လည်းအဲ့အခုဒီဟို Radio DJ ရှိတယ် Producer လောက TV Presenter တွေလည်းရှိတယ်အများကြီးတင်ပေးတယ်ဒါပေမဲ့တကယ်တကယ်လည်းဟဲ့အောင်မင်းသွားအဲ့မိုင်းရှိမှာသွားပြောဆိုလို့ရှိရင်လုံးဝမပြောရတော့အဲ့တော့တေးကြတာတော့ကျွန်တော်အဲ့ဒီနေရာမှာလုံးဝကံမပါလာဘူးကံမပါလာဘဲနဲ့ဆိုကျွန်တော်ဒီ audio engineering နဲ့ဒီ music production ဘိုင်းမှာပဲလုံးဖြစ်နေသေးရပေါ့လေပြီးတော့နောက်တစ်ခုပေါ့နော်ဘွားမှာအမှတ်တရဆိုလို့ရှိရင်အဲ့ on stage ပေါ်မှာအမှတ်တရပေါ့နော်အဲ့ဒါက2019လောက်တုန်းကအေးဟိုပေါ့ဝိုင်းလေးနဲ့ကျွန်တော်တို့အမဟိုပါသူရဲ့ inspiration ဆိုလို့ concept ဆိုပြီးလုပ်တယ်ကျွန်တော်သူ့အတွက်ဟိုပါ playback ဖွင့်ပေးရတယ်နောက်ဒီပွဲမတိုင်ခင်မှာဟို opening ဖွင့်တယ်ပေါ့နော်ဆိုတော့အဲ့ဒီတုန်းကဆိုလို့ရှင်လည်းဟိုအမှတ်တရရဲ့အများကြီးပဲအများကြီးပဲဆိုတာဟိုဘယ်လိုပြောမလဲကျွန်တော်သူကကျွန်တော်ဟိုသူ့အဖေကနေတဆင်ကျွန်တော်ဖုန်းဆက်လာတယ်ဖုန်းဆက်လာပြီးတော့အဲ့လိုပဲပေါ့နော်အမောင်လေးရဲ့ဒီပွဲရှိရယ်ဆိုတော့ပြမရဟဇနီမှာကျွန်တော်တွေ့ရတယ်ပညာရှင်ကြီးတကယ် final နေ့ရောက်လာတော့ဟိုအဲ့ဒီချိန်မှာပေါ့နော်ဟိုလုံးဝမထင်လိုက်တဲ့ surprise တစ်ခုဖြစ်သွားအားဘာလဲဆိုတော့အဲ့ဒီသူကရဟဇလုတဲ့နေ့တွေကလည်းပြောတယ်ဒီ show ပြီးသွားလို့ရှင်ဒီမှာပါခဲ့တဲ့လူတွေတယောက်ချင်းတယောက်ချင်းတယောက်ချင်းတွေဘယ်လိုမျိုးပြောပြီးတော့မိတ်ဆက်မယ်ပေါ့နော်မိတ်ဆက်မယ်ဆိုတော့ all okay ပေါ့ဒီတိုင်းမထင်လိုက်တာဒါပေမဲ့အဲ့ဒီချိန်မှာလုံးဝ surprise ဖြစ်သွားတာကကျွန်တော်အဲ့လိုလူအုပ်အများကြီးရှိမှအလုပ်မတက်ထွက်ရရတဲ့အလုပ်လို့ပေါ့ကျွန်တော်အရန်ကြောက်တယ်ကွာဟိုလိုမျိုးပြောမလဲကိုကကိုပုံမှန်ဒီ earring လုံးနေအောက်မှာလူဘယ်လောက်ရှိရှိအဲ့ဒီကိစ္စတွေကျွန်တော်တို့အဆင်ပြေဒါပေမဲ့အဲ့ on stage အမြင့်ကြီးပေါ်လာနေပြီးတော့လူတွေအများကြီးရှိမှကွာအဲ့လိုကို dying ဆိုပြီးအဲ့လိုမိတ်ဆက်လိုက်တဲ့အချိန်မှာအဲ့လိုတကယ် shock ကြီးအောင်ပါဘာလို့ဆိုတော့ဟိုတွေးလဲမတွေးထားဘူးကွာအဲ့ဒီအချိန်မှာတော့တယောက်ချင်းဒီပေါ့ကျွန်တော်ရှိမှာလို့ harmony တွေဒီပြီးတော့ဒီ music band တွေသူမိတ်ဆက်ပြီးွားပြီးတော့ကျွန်တော်မိတ်ဆက်တဲ့အချိန်လည်းကြာရောအဲ့ကျွန်တော်ဒီ DJ ဘူးနောက်ရောက်လာပြီးတော့လာလာလာဆိုအဲ့နဲ့အဲ့လက်ဆွဲခေါ်လိုက်ပါပါပြီးတော့အဲ့အလေ runway ကြီးပေါ်မှာပဲဟာဒါကတော့သူပါပေါ့နာမည်အကျဉ်းကြီးអော်လိုက်တဲ့အချိန်မှာဟိုတကယ်လည်း shock ကြီးရပါတယ်ပြီးတော့ဟိုမန်တိုင်းပြောလို့ရှိရင်ဒီ EDM sing မဟုတ်ဘဲနဲ့တခြားဘယ်လိုပုံမှန်တခြား music genre တခုကြောင်းပြောနေတဲ့ဒီအစိုးရတရားနဲ့အလုပ်တွဲလုပ်တဲ့အချိန်မှာအဲ့လိုအရှိမထုတ်ပြီးတော့မိတ်ဆက်ပေးလိုက်တယ်ပေါ့နော်ဆိုတော့အဲ့ဒီအချိန်မှာအောက်ကလူအုပ်ကြီးကဝီဝီဆိုအော်လိုက်တဲ့ဟာရာလောကဟိုပုံမှန်ဒီကျွန်တော်ဒီ EDM ပွဲတွေမှာမကြုံဘူးတဲ့ဟိုအတွေ့အကြုံမျိုးပေါ့နောက်တစ်ခုကကြတော့ကျွန်တော်လို့အမှတ်တရဆိုလို့ရှိရင်အဲ့ဒီဟိုပေါ့ Great Burma ဆိုတဲ့ဘာလေးရှိတယ်ကျွန်တော်အဲ့ဒီ Jashin Square ရဲ့အနောက်ဘက်မှာအရင်တုန်းကအခုတော့မရှိတော့ထင်တယ်ဟိုတိတ်မတွေ့ဖြစ်တော့ကြာပြီဆိုတော့အဲ့ဒီမှာကကျွန်တော်ပွဲလုပ်တယ်ပွဲလုပ်တော့ဟိုပါဖြစ်ပဲ New Year ညကြီး New Year ညကြီးမှာကျွန်တော်ပွဲလုပ်တယ်ပွဲလုပ်တော့အဲ့မှာကိုကကိုဖြိုးသူစာပါလာတယ်ကိုကျွန်တော်က Covet လို့ပဲခေါ်တယ်သူကအဲ့သူရဲ့ DJ လုပ်တဲ့ဒီ Artist Name က T-Rex ပေါ့ဆိုတော့သူကညောင်းနဲ့အိမ်မာတဲ့ဘွဲရှိရဲ့တော့ဖွင့်ချမယ်ဆိုတော့ကျွန်တော်နှစ်ယောက်သွားတယ်သွားတော့သူကဟိုဟာ SB2 လား3လားမသိဘူးကိုင်းတယ်ကျွန်တော်ကကျတော့အဲ့ဒီတော့ DJ 400ကိုင်းတယ်အဲ့တော့စက်နှလုံးနဲ့အဲ့ဒီညလည်းဟိုအတကုံဆွဲတယ်ဟိုအောက်ကလူအုပ်ကလည်းအဲ့လောက်အများကြီးတော့မဟုတ်ဒါပေမဲ့ဟိုကျွန်တော်ခေါ်တလောက်လိုက်လာတယ်အဲ့လိုပြီးတော့ဟိုသူတို့ကလည်းမူကိုကလည်း
မူးပေါ့နော်ဆိုတော့အဲ့လိုမူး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 နှုတ်ဖွဲ့သွားတွေ့ပြီးတော့ဟိုကိုဖွင့်တဲ့နောက်ကိုလည်းလိုက်လာတယ်ပြီးတော့အောက်မှာလည်းအဲ့လိုဖုန်း flash ပြီးပြီးပါတယ်ဖွင့်ပြီးတော့ဟိုဘာကျင်းကျင်းလေးပဲဒါပေမဲ့ပုံမှန်ဆိုလို့ရှိရင်အဲ့ဒီဘာမှာကအဲ့လို DJ ဘာတိတ်ဝင်လေးမရှိဘောနော်ဒီဟို I'm black နဲ့ပဲသွားနေကြဒါပေမဲ့အဲ့ဒီနေကရုပ်လှုပ်လိုက်ကြတယ်ဟို DJ နဲ့ပေါ့လေညီရညာရောက်သွားတယ်ဆိုတော့အဲ့ဒီနေရဆိုလဲကျွန်တော်အမှတ်တရမှာအများကြီးပါဆိုတော့ဒီအစင်အောက်ကလူတွေအကုန်လုံးကလည်းဒီ DJ stage ထိကိုရောက်ချလာတယ်လောကအပြည့်အဲ့လို phone flash ပြီးဖွင့်ပြီးတော့အဲ့လိုတချင်းတွေ JE also like ခုံရကားကြတယ်ပေါ့လို့ဆိုတော့အဲ့ဒါတွေကတကယ်အမှတ်တရပါပဲဟိုပြီးတော့ဟိုအမှန်တိုင်းပြောလို့ရှိရင်အဲ့ video လေးကိုအဲ့ video လေးတွေပြန်ကြည့်ပြလို့ရှိရင်ကျွန်တော်အဲ့ DJ live ပေါ့လောကပြန်သွားခြင်းလဲပြန်သွားခြင်းလဲဆိုပေမဲ့ဟိုလက်ရှိအချိန်ဒီမှာကလည်းဟိုရုပ် event တွေ show တွေစာတိတ်ဟိုမလုံဖြစ်ဘူးလေနော်မလုံဖြစ်ဘူးဆိုတော့ညသွားခြင်းတော့ကျွန်တော်ကျန်နေတဲ့အချိန်တွေတော်တော်များများတော့ဒီ studio တွေတို့နောက်ကျွန်တော်အိမ်ကကျွန်တော်အလုပ်စပွဲလေးငါတို့ပုံမှန်ရုံးလုပ်တော့အဲ့အချိန်ကြီးမှာပဲကျွန်တော်ကုန်ဖြစ်နေတော့မှာပဲကျွန်တော်အနေနဲ့တော့ဒီရှေးလျှောက်မှာတော့ဒီ music production အကြောင်းလေးတွေလည်းကျွန်တော်အများကြီးပြောခြင်းတယ်ပြီးတော့ဒီ audio engineering live ပေါ်ကအကြောင်းတွေကျွန်တော်တခြားအမှတ်တရတွေနဲ့အဲ့လိုဂျုံပြီးပေါက်ပြရည်လည်းပြောခြင်းတယ်ပေါ့နော်ဆိုတော့ဟိုပုံမှန်အားဖြင့်တော့အဲ့ဒီအကြောင်းတွေပြောပြီးတော့ကျွန်တော် vlog လေးအများကြီးလုပ်ခြင်းတယ်ပြီးတော့ကျွန်တော်ဒီဟိုပေါ့ review ပေါ့လေ audio ဒီ audio engineering ဘိုင်းနဲ့ပတ်သက်တဲ့ဟို controller တွေ device တွေနောက်တခြားတော့အကြောင်းအရာတွေလည်းကျွန်တော်ပြောပြခြင်းပါတယ်ဆိုတော့ဆုံးဖြတ်ကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်